On the basis of these principles and rules, the principles are rules they go achieve can be. No, about principle, construe, poly exclusion principle, achieve can be. That description of electronic configuration of some elements is listed. So, the address in the electronic configuration go. ကျွန်တော်တို့ပြန်ရေးပြမှာပါကျွန်တော်တို့ဟီလီယမ်မော့ဟီလီယမ်က 1s2 အဲ့တော့ကျွန်တော်ဒီ 1s နဲ့တက်တက်မှာရေးလိုက်တဲ့ ကဲအခုဟီလီယမ်က1s2ဆိုတော့1s orbital မှာအီလက်ထရွန်နှလုံးထည့်ပြီးနိုက်ထရိုဂျင်နိုက်ထရိုဂျင်က2s2 ဒါလည်းပြဿနာမရှိဘူး P ရစပြီးတော့သူကတော့ P3ပါကျွန်တော်တို့ကP ကို PX P1 P3ခွဲပြီအဲ့ဒီ P orbital 3ခုလုံးအရင်ချရည်လိုက်တယ်အဲ့မှာအီလက်ထရွန်3လုံးဖြည့်မယ်နော် 2P 3 ကဲနောက်တစ်ခုကလိုရင်ကလိုရင်ဆိုတော့ကျွန်တော်တို့အရှိပြောရင် 1s2 2s2 2p6 3s2 3p5 အဲ့ဒီ1s2 2s2 2p6 ဒီနီယွန်ဖြစ်ပါတယ်ဒါကြောင့်နီယွန် 3s2 3p5လို့ရေးလိုက်အဲ့တော့ကျွန်တော်တို့နီယွန်အတွက်အရင်ဖြည့်လိုက်ပါမယ် 1s2 2s2 2p6 ပြီးမှ3ခွက်အရင်ချပါနော် 2p6တခုနှလုံးပြေသွားမှာတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်တို့ကကျင်သားရအောင်ကျွန်တော်တို့နှလုံးညင်းသွားမယ်ပြီးသွားမှာ3လုံးလေးလုံး5လုံး6လုံးနောက်ရှေ့မှာပြောခဲ့ပါတယ်နောက်ဟွန်စုက ဒါနီယွန်အထိပဲရှိသေးတယ်3s2လာပြီ3p5 p orbital 3ခုအရင်ရေးပါပြီးမှအီလက်ထရွန်5လုံးဖြည့်ရမှာဘလို့ဖြည့်မလဲ3လုံးစီအရင်ဖြည့်လိုက်ပါတယ်3လုံးပါပြီးရင်4လုံး5လုံးနော် 3s2 3p5 ဖြစ်သွားပြီအဲနောက်တစ်ခုအခွန် 1s2 2s2 2p6 3s2 3p6 အဲ့တော့ 1s2 2s2 2p6 ne 3 4 5 6 ကျွန်တော်ပြောတဲ့ orbital မှာဖြည့်တဲ့အခါမှာကျင်သားရအောင် p orbital မှာ p orbital မှာနော်သလုံးစီအရင်ဖြည့်မယ် p မှလာထပ်ဖြည့်မယ်နော်ကျင်သားရအောင် 3s2 3p6 p မှာ 6ခွက်ရှိပါတယ် 3ခွက်ရှိပါတယ် sorry နော် p မှာ 3ခွက်ရှိပါတယ် electron 6လုံးဖြည့်မယ် 3လုံး 4လုံး 5လုံး 6လုံး scandium နော် scandium ဆို atomic number 21 1s2 2s2 2p6 3s2 3p6 4s2 3d1 ပါအဲ့တော့ကျွန်တော်တို့ 3s2 3p6 အထိဒီအာဂွန်ဖြစ်တယ် ပြီးရင် 4 argon 4s2 3d1 မှာအဲ့တော့ကျွန်တော်တို့ကเนาะ 1s2 2s2 2p6 ဖြည့်မယ် 1s2 2s2
two pieces. 3s 2 3 pieces. 3 pieces. 4s 2 3 T1 T1. 5 kwa si da bya. Di 5 kwa ma a hu ta long mae win ne 3D1. No, a do da le ga chano lo shi ma pyo kae de host two re poly exclusion principle ni a che khan mi do ta chou element ni ye electronic configuration go yee pya la phit par de a long mae mingla ba.